ဝတ္တုခတွင်မှလွမြောက်သူနှင့်မလွမြောက်သူအကြောင်းတရားဒေသနာတော်ဝတ္တုခဝဆင်းရဲလောကမှာဒုက္ခဒုက္ခဆိုနှမျိုးကြုံတွေ့ကြရတယ်ထင်မယ်ဒုက္ခဆိုတာပါလေအဲ့ဒီဒုက္ခကလွမြောက်သူနဲ့မလွမြောက်သူလို့လွမြောက်သူကဘာကြောင့်လွမြောက်တာလဲမလွမလွမြောက်သူကတော့ဘာကြောင့်မလွမြောက်တာလဲဆိုတာမြတ်စွာဘုရားကရှင်းလင်းပြီးတော့ဟောထားတယ်ပါလပန္နိတသုတ်ဆိုတာတန်ယုတ်တိကေမှာပါရှိတယ်အဲ့ဒီသုတ်တန်ကိုရှင်းလင်းဟောကြပေးပါပါလဆိုတာအသိဉာဏ်မရှိတဲ့ပုဂ္ဂိုလ်တွေပန္နိတဆိုတာအရာရာမှာစဉ်းစားတတ်တဲ့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်နှစ်ယောက်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားတန်တရာဝတ်တွင်ကလုခင်းသူနဲ့တန်တရာဝတ်တွင်ကမလုခင်းသူလောကကြီးကဘာနဲ့တူတုံးဆိုရင်ထောင်ကြီးနဲ့တူတယ်ပေါ့ထောင်တွင်ကြနေကြတဲ့ပုဂ္ဂိုလ်တွေထဲမှာထောင်တွင်မှာကြုံတွေ့ရတဲ့ဒုက္ခဒုက္ခတွေကိုခံစားကြအောင်ထောင်ကလွမြောက်လာလို့ရှင်အဲ့ဒီဒုက္ခဒုက္ခတွေမရှိတော့အဲ့တော့ပဲတန်တရားဆိုတာထောင်ကြီးနဲ့လာတဲ့တူတယ်ထောင်ထဲမှာဒုက္ခမျိုးစုံတွေ့ရတယ်လို့ပဲတန်တရားမှာလည်းပဲဒုက္ခမျိုးစုံတွေ့တယ်အဲ့ဒီထဲမှာအဓိကတွေ့ကြုံရတဲ့ဒုက္ခတွေကိုမြတ်စွာဘုရားဖော်ထုတ်ပြထားတာတော့ဒုက္ခအမျိုးအစားပေါင်း10မျိုးပြထားတာရှိတယ်နော်ဒုက္ခအမျိုးအစားပေါင်း10မျိုးဘယ်သူမှရှောင်လွှဲလို့မရနိုင်တဲ့ဒုက္ခမျိုးပေါင်း10မျိုးအဲ့ဒီ10မျိုးဒါအရေးအတွက်ပြတာ10မျိုးခြုံငုံပြောလိုက်လို့ရှင်ဘဝမှာဖြစ်နေတဲ့ဒုက္ခတွေကတိတဲ့များတယ်ပေါ့ဒါကြောင့်ဒုက္ခဟုသမျှလွမြောက်အဲ့ဒီဒုက္ခရှင်မျိုးကဘာတွေတုံးဆိုဓမ္မစကြမှာမြတ်စွာဘုရားဟောထားတဲ့အတိုင်းစာတိပိဒုက္ခဘဝတစ်ခုမှာအစပြုပြီးတော့မွေးဖွားလာရတာလည်းပဲဒုက္ခပဲမွေးဖွားလာခြင်းဟာပြဿနာရဲ့အစဖြစ်တယ်မွေးဖွားလာခြင်းဟာတမန်ကြည့်ရင်တော့လောကကြီးကသူရောက်လာတဲ့လောကကြီးကပြောစရာကြီးလို့ထင်ကောင်းထင်လိမ့်မယ်လူသားတယောက်အနေနဲ့မွေးဖွားလာတဲ့အသည်ပင်ကြည့်မွေးဖွားလာတဲ့အချိန်မှာငိုယူပြီးတော့လောကမှာမွေးဖွားလာတာဖြစ်တယ်အဲ့ဒါထားမွေးဖွားလာသည့်အတွက်ကြောင့်စင်စမပြဖြစ်ပေါ်လာမဲ့ပြဿနာတွေကဘာတွေတုံးမွေးဖွားလာခြင်းကိုမွေးဖွားလိုက်တာနဲ့တပြိုင်နဲ့စင်စမပြဖြစ်လာမဲ့ပြဿနာကတဖြည်းဖြည်းကြီးရင်လာပြီးတော့အိုမင်းလာတဲ့စရာတေချာပေါ့ပဲတာအိုမတေချာပေါ့ပဲဘယ်သူမှရှောင်တတ်လို့မရဘူးအနေနဲ့အမြန်ပဲငယ်ငယ်တုန်းကတော့ဘုန်းကြီးတို့ထင်တယ်ကိုငယ်ငယ်လေးတုန်းကအဖိုးကြီးတွေဖွာကြီးတွေတွေ့တော့အော်သူတို့မွေးတဲ့အဖိုးကြီးဖွာကြီးတွေထမရဲ့လို့အောင်းမိတယ်အခုကကိုကအဲ့ဒီအဆင့်ရောက်လာဖိုးကြီးဖွာကြီးဖြစ်လာအော်ကိုလည်းရောက်လာတာပဲအဲ့ဒီကိုဦးမင်းနဲ့အဖိုးဖွာဆင့်ကိုကိုကရရောက်လာပြီဆိုတော့မှအော်လူတိုင်းရောက်ရမှာပါလားဆိုတော့အော်ပေါက်ပို့ပြီးတော့သဘောပေါက်လာတယ်မရောက်သေးရင်လက်တွေ့မဟုတ်သေးဘူးရှောက်လာပြီဆိုရင်တော့ဒါလက်တွေ့အိုခြင်းဆင်းရဲဆိုတာတကယ်ဟုတ်တယ်
哦，无尽深渊说的开始，三大爷爷，六表母的松松大人，俺阿的松松大人，娘一辈松松大人，看那个也双手来母的，娘一松松大人。妙西也双手来木松手呢，那也双手木的松手呢，多了楼下木一里也不多，也双手木的松手呢，娘一松手完，我来他，哎啦，新爷呗，啥地说了，没跑来他那的边呢，啥地都看人山比人的那个的，都看的这地一要了。哎，这个这个，是啦，是啦，没有钱，是啦，要比那，怕别这样说，别的，看那狗嘛，我那那的那那，看下看的，都看为了那里包的，别的比都看，别的比都看，但嘞，想来了没有？哎，这个的。当地亚苏的唐顿要了的哈萨迪的要了的。不一路的人不会来给这个当地亚唐顿嘛。当地亚唐顿的不要了。要了的那边呢是拉都卡对比。啤梨都卡对比。把家给对呀嘛个把人拿都卡。最多的不顾人呢，也一种爱比。哦，最多的人也一种爱比。那耶稣的我哈人呢，来不给阿拉的也约。阿拉路，把人那都卡死了嘞呗。这当地阿超尼的嘛，悉尼的不，当地阿乌斯的嘛，悉尼，他来都卡。但嘛，起码嘞，都看。提家嘞嘛，大家都三嘞收入，起码从都看一流表来的。没发现嘞，得收银是，我嘛起码从都看。提都看都没有，啊别嘛，中队那一年都看的也是的嘞。把这种说多个所以亚的所以在地皮的亚地皮的那阿弥地路阿弥地路必须得松松路所以没有的地路必须得松松路要搞为了那皮路可以说要搞为了那里阿弥陀佛教下讲这就要搞为那，顾没亚的要搞为那的说，如果对不上你亚的路片，哎，要搞偏比说路线了的，偏到哪的顾为，怎么也得顾松松多的，哎喽，啊，没地嘞，没地嘞，水里没有地嘞，哎，那说呢，多搞偏家路的，不是有啥的松松亚的，多搞偏的，怎么也松松比要搞偏的。阿勒多卡皮达，罗卡皮达那罗可勒，亚地皮达那，波卡皮达那，罗卡皮达那。提东古啊，如果你生的啦，中对的，谁来多卡皮的？那多卡皮来呢？亚那库啊，罗里阿拉对面皮包，阿拉这多卡对面皮。但为多卡皮是要高呢，阿里那库啊不高呢？阿龙说：“因地拉撇的那呢，地体撇的那，过去的呀撇时间，地拉撇的那，哎，有瓦拉撇时间，地拉撇的那说了，阿爸地拉就抱歉，过去地拉我们听的没少少钱，哎，你觉得，路里啊，亚多阿边没所以鸟路听的，多多。”反正你别在那里太差了，所以
ငါဘာတိလာကျုပ်ပေါချင်းဟာနောက်ဘဝအတွက်အခြေအနေမကောင်းတာပဲ။နော်အပေငရဲကြဖို့လမ်းကြောင်းပေါ်ရောက်သွားတာပဲ။တိလာပျက်စီးသွားပြီဆိုရင်အပေငရဲရောက်ဖို့ခွတ်ချက်ချင်းတော့မရောက်သေးဘူး။ဒါပေမဲ့လို့နောက်ဘဝဆိုတာကောင်းစရာမရှိတော့ဘူးသူက။အဲ့ဒါအတွက်စိုးရိမ်မယ်ဆိုရင်စိုးရိမ်စရာကြီးပဲ။ဒီဘဝမှာစီတဲ့ဥစ္စာတွေချမ်းသာလို့ပြောလို့ရှင်လို့အပေါင်းအသင်းနဲ့နေထိုင်လို့သို့တော့ကိုကျင်တရားပျက်စီးသည့်အတွက်ကြောင့်မကြခင်ကြုံတွေ့ရမယ့်ဒုက္ခအလွန်ကြီးမားတယ်။ငယ်ကြမယ်တိရိစ္ဆာန်ဖြစ်မယ်ပြိတ္တာဘဝရောက်မယ်အပေဘုံရောက်သွားမယ်အဲ့ဒါပို့ချောက်ဆက်ကောင်ပြောရတာကတခဏခံရမှာကထာဝရဆိုလို့ဖြစ်သို့သောအပျော်ထက္ကနာလေးကိုကြည့်ပြီးတော့ခံရမဲ့ထာဝရကိုမေ့ထားနိုင်ကြသေးတယ်လူတွေ။ဒါမှမဟုတ်သီလပြဒနာကိုသိပြီးတော့ခေါင်းထဲမှာမထည့်တဲ့လူတွေအများကြီးပဲ။နောက်ဒိဋ္ဌိပြဒနာဆိုတာရှိတယ်။အမြင်တွေပျက်စီးသွားတယ်။အယူဝါဒတွေပျက်စီးသွားတယ်။အဲ့ဒီဒိဋ္ဌိပြဒနာဆိုတာဘာပြောတာတော့ဆိုရင်ကံတရားရဲ့အကျိုးကိုညှင်းပယ်တာ။ကောင်းတာလုပ်လဲကောင်းကျိုးမရပါဘူး။ဆိုရလို့လဲဆိုကြမဖြစ်ပါဘူး။နောက်ဘဝဆိုတာမရှိပါဘူး။အဲ့လိုမင်္ဂနဲ့ယူဝါဒမဟုတ်ပဲနဲ့မာယွင်းနဲ့ယူဝါဒကိုလက်ခံတာ။နောက်ဘဝကိုမယုံဘူး။နော်နောက်ဘဝမယုံဘူး။သိပြီပြန်မွေးမယ်ဆိုတာမယုံဘူး။ကောင်းတာလုပ်လို့ကောင်းတဲ့ဘုံရောက်တဲ့ဆိုလည်းမယုံဘူး။မကောင်းတာလုပ်လို့ငရဲကြမယ်ဆိုလည်းမယုံဘူး။လက်မခံဘူး။အဲ့ဒါဒိဋ္ဌိပြဒနာလို့ခေါ်တယ်အဲ့ဒီဒိဋ္ဌိပြဒနာကလည်းပဲဒီဘဝမှာအရှင်ပြေးနေတဲ့အချိန်မှာတော့သူကပြောနေကောင်းပြောနေလိမ့်မယ်သို့တော့နောက်ဆုံးထွက်တဲ့ရဲ့နောက်မှဆိုရင်သူ့အတွက်ကအကောင်းမရှိတော့ဆိုရင်မဲ့ဆိုရင်လွန်ဆိုရင်ကြကောင်းတဲ့အရာကြီးပဲနောက်ဆုံးထွက်တဲ့ရဲ့နောက်မှဆိုရင်အကောင်းမလာတော့တကယ်အဆိုးတွေနဲ့ရွယ်ကြုံရမယ်။ဘာလို့လို့ဆိုမြတ်စွာဘုရားကမာယွင်းနဲ့အမြင်ကိုလက်ခံထားတဲ့ပုဂ္ဂိုလ်တယောက်ဖို့ငရဲဘဝနဲ့တိရိစ္ဆာန်ဘဝဒါကိုပဲမျှော်လင့်ရမယ်။မျှော်လင့်နိုင်တယ်ပေါ့။သူ့ရဲ့အနာဂတ်ဟာငရဲနဲ့တိရိစ္ဆာန်ဒီနှစ်ခုပဲမျှော်လင့်နိုင်တယ်လို့မြတ်စွာဘုရားဟောထားတယ်။အဲ့တော့လာလာမကောင်းဘူးပေါ့နော်လာလာမကောင်းဘူးအဲ့ဒါလေပြဿနာနှစ်ခုထဲမှာထည့်ထားတယ်သူတို့ကရေရှိပျက်စီးမဲ့အရာတွေဒီညာတိပြဿနာဆိုတာရေထူဒီဘဝတခဏဘောကပြဿနာဆိုတာပြန်ရှာလို့ရသေးတယ်ရောဂပြဿနာလည်းကျန်းမာရေးကုစားလို့ရသေးတယ်အဲ့ဒီပြဿနာတွေကသို့တော်ဖြစ်တဲ့နဲ့လူတွေမှာစိတ်တော့ကောင်းအများကြီးဖြစ်စီတယ်။အများကြီးဖြစ်စီတယ်။အဲ့ဒီတော့ကဆိုတဲ့ရှင်တဲ့နှလုံးထဲမှာပူလောင်နေတဲ့ခံစားချက်စိတ်ထဲမှာဖြစ်တဲ့စိတ်ခံစားချက်ဒေါမနတဝေဒနာလို့ခေါ်တဲ့စိတ်ခံစားချက်ဒါလည်းဒုက္ခပဲ။တန်တရားထဲမှာရောက်လာရင်အဲ့ဒီဒုက္ခတွေ့မှာပဲသိကြတယ်နောက်တစ်ခုကအဲ့တော့က6မထိန်နိုင်လောက်အောင်မျက်ရည်ကျငိုကြွေးရတာပရိတိဝတောကဖြစ်ရင်ပရိတိဝတောက်လျှောက်လိုက်လားဒါလည်းဆင်းရဲဒုက္ခတစ်ခုပဲနောက်တစ်ခုကဒုက္ခဒုက္ခဆိုတာကာယကဒုက္ခကာယကဒုက္ခခန္ဓာကိုယ်မှာယောဂကြောင့်ဖြစ်စေ၊နာကျင်နေ၊ကြိုက်ခဲတယ်၊တစုံတစ်ခုထိခိုက်မှုလို့ဖြစ်စေ၊တစုံတစ်ခုကြောင့်ဖြစ်စေခန္ဓာကိုယ်မှာနာကျင်နေ၊ကာယကဒုက္ခတွေခံရတယ်။အဲ့လိုမရဘူး၊စားလို့မရဘူး၊နေလို့မရဘူး၊ဒုက္ခဝေဒနာတွေမျိုးစုံခံစား။ကာယကဒုက္ခ။အဲ့ဒီကာယကဒုက္ခဖြစ်တာနဲ့
ောက်ကပါလာတော့ဆိုဒေါမနတစေတသိကဒုက္ခစိတ်ထဲမှာမခံစားနိုင်လောက်ဖြစ်လာတယ်ဒေါမနတခုနတော့ကကဆိုရင်ဒီဒေါမနတကမခံစားနိုင်လောက်ဖြစ်တာတော့နှစ်ခုစလုံးကဒေါသနဲ့ဖြစ်လာတာလေကြီးပဲသို့သောတောကကဆုံးရှုံးမှုနဲ့ပတ်သက်တယ်ဒေါမနတကတော့ဒေါသဖြစ်တာနဲ့ပတ်သက်တယ်ကာယကဒုက္ခဖြစ်ရင်စိတ်ထဲမှာမခံတာလို့ရှိရင်ဒေါသတွေဖြစ်တယ်အဲဒေါသစိတ်ခံစားမှုတွေကလည်းပဲသူရဲ့ငြိမ်ချမ်းမှုကိုပျက်စီးစေတာပဲနောက်တစ်ခုကဘာလို့ဆိုဥပယတာဥပယတာဆိုတာဒေါသပဲသူကဒေါသထွက်လွန်အားကြီးတဲ့အခါမှာလူတွေဟတ်တဲ့ရသွားလို့တည်ထီအောင်ဖြစ်တယ်စိတ်ဒေါသဖြစ်ရင်စကားတော့မပြောနိုင်တော့ဘူးအဲ့ဒီလိုထီအောင်ဖြစ်တတ်တယ်အဲ့တော့ဒေါသဖြစ်နေတဲ့လူတယောက်ဟာစိတ်ပင်မမှုနဲ့ရင်ဆိုင်ရတယ်အဲ့ဒါလည်းဒုက္ခပဲတန်တရားတွေမှာတွေ့ရတဲ့ဒုက္ခတွေအဲ့ဒုက္ခတွေကိုမြတ်စွာဘုရားဖော်ပြထားတယ်စာတိစရာဖြာစာတိစရာမရဏဖြာရိမထေဖြာရိမပါနော်စာတိစရာမရဏတောကပရိဒေဝဒုက္ခဒေါမနတဥပယတဒီရှိခုဖြာရိကထဲမထားတာဗောထဲဘာလို့ထဲမထားတာလို့ဆိုစရာထဲမှာပေါင်းထားလို့အဲ့လိုပြောလို့ရတယ်နော်စရာနဲ့ဖြာရိကိုတွဲပေးထားတာအဲတချို့စာအုပ်တွေမှာတော့ပါတယ်ဖြာတိသို့သောမိ30တပါရေးတက်တဲ့အခါမှာဖြာရိမပါ30တတိအပုမိဆိုတာရေးတက်တဲ့အခါမှာဒီက6ခုနဲ့ရာဂဒေါသမောဟ3ခုထည့်အဲ့ဒါလူတွေက7မိငိမ့်ခြင်းလို့ဘာလို့လို့71 71တိလျှောက်လို့ကြာငိမ့်ပါမလားအဲ့လိုလုံးရုံနဲ့ကနန်းလေးလှုပ်ထားတဲ့ငိမ့်မလားဖြောင်းနိုင်ထွင်တော့71တိုင်းရှိလူပြန်တော့လဲ71ခွက်ပန်းတက်ပြန်တော့လဲ71ပွင့်ပို့လှမကောင်းလားအဘာလို့လဲ71မိငိမ့်ညင်တာတဲ့71မိဆိုအတ္တရိပြောတာပဲနော်စာတိစရာမရဏဒုက္ခပရိဒေဝဒုက္ခဒေါမနတာဥပယတဒီ10မျိုးမှာရာဂဒေါသမောဟဒီ3ခုထဲလိုက်31တိအပူမီးလို့ခေါ်တယ်ဒါတွေကပူလောင်တာတွေကြီးပဲကောင်းတော့ဖြာရီထဲလိုက်မယ်ဆို12မီးဖြစ်သွားမှာပေါ့နော်အဲ့ဒါ12မီး12မီးရဲ့ဘယ်မှာဟောတာတော့ဆိုအာဒိဋ္ဌပရိယာယ3မှာဟောတာမိအနေနဲ့ဟောတာအာဒိဋ္ဌပရိယာဒါကပဋိစ္စသမုပ္ပါဒ်မှာဖော်ပြထားတဲ့ဒုက္ခရှင်မျိုးတန်တရားကိုဆိုးထဲမှာကြုံတွေ့နေရတဲ့ဒီဒုက္ခရှင်မျိုးအဲ့ဒီဒုက္ခရှင်မျိုးကလွတ်ဖို့လူ့ဘဝမွေးလာတာနဲ့တပြိုင်နက်အဲ့ဒီဒုက္ခရှင်မျိုးနဲ့ရင်ဆိုင်တွေ့ရမှာပဲအဲ့ဒါကိုဆိုလိုတယ်အဲ့တော့ဝတ္ထုဒါကိုဝတ္ထုခလို့ခေါ်တာဝတ္တဆိုတာအကြောင်းနဲ့အကျိုးလဲပတ်ပြီးတော့ဖြစ်နေတဲ့တန်တရားထဲမှာကြုံတွေ့ရမယ့်ဒုက္ခဒါမေးချပွိုင်အနေနဲ့ဟောတာမေးချအနေနဲ့ဟောတာပိုင်းနာရိအများကြီးရှိအောင်မယ်နော်ဒီဒုက္ခတွေတွေ့မယ်တန်တရားထဲမှာဒီဒုက္ခတွေတွေ့မယ်အဲ့တော့ဒီဒုက္ခတွေကလွတ်ချင်းမလွတ်ချင်းဟာဘာကြောင့်မလွတ်တာလဲဘာကြောင့်ဒီဒုက္ခတွေကလွတ်တယ်လဲအဲ့ဒါကိုဒီသုတ္တမှာရှင်းဟောထားတာမြတ်စွာဘုရားနော်ဒီဒုက္ခတွေကလွတ်ချင်းမလွတ်ချင်းလွတ်သူမလွတ်သူအဲ့တော့ဘုန်းကြီးတို့တွေလည်းမလွတ်ကြသေးဘူးလွတ်အောင်မလုပ်ရမလဲလွတ်ဖို့အတွက်ဘာလို့သလဲဆိုအဲ့ဒါကိုဒီသုတ်တံမှာဖာလပဏိတသုတ်လို့ခေါ်တယ်ဒီသုတ်နာမည်ကတန်ယုတ်တပါဠိတော်မှာဒိရဏဝကတန်ယုတ်ဒါတန်ယုတ်ပါဠိတော်တွေလေးလပူးတဲ့ပုံစံတွေတွေ့ပါလေနော်စောင့်ဝဲတွေပါလေလောက်တာရှိတယ်လေအဲ့ဒီမှာပါဠအနိတ္တပါဠကအသိပညာခင်မဲ့သူပ
ปณิฏฐะก็อติปัญญาရှိတယ်အဲ့တော့အတိပညာကင်းမဲ့သူเนี่ยအတိပညာရှိတဲ့ပုဂ္ဂိုလ်အတိပညာကင်းမဲ့တဲ့ပုဂ္ဂိုလ်ဟာဒီဒုက္ခတွေကမလွတ်ဘူးရွှေ့ပြီးတော့ဒါခံရတယ်ထောင်တစ်ခုကနေနောက်ထောင်တစ်ခုပြောင်းလာပဲရှိမယ်เนาะထောင်ပြောင်းခံတန်တရားဆိုတဲ့ထောင်ကြီးတွေကမလွတ်ဘူး ကြောင်းရှိပြီးတော့ပဲကြုံတွေ့နေရမယ်အဲ့ဒါတန်တရားဝိဒုက္ခလို့ခေါ်တာပဲအဲ့ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုဖြစ်တယ်ဆိုတာကိုမြတ်စွာဘုရားဘာကြောင့်ဒီဒုက္ခတွေဖြစ်တယ်ဆိုတာအကြောင်းအနေစာပြီးတော့ဟောမယ်เนาะအဲ့တော့ဒီတုတ်တန်ကိုမူရင်းတိုင်းလေးအရင်ပြောပြအောင်အခုကတော့တုတ်တန်ကိုဟောတာမဟုတ်သေးဘူးเนาะ ရှိပိုင်းကနေပြီးတော့ဒုက္ခတွေဆိုတာတော့ပြောပြတာဖះဟောတဲ့တုတ်တန်လေးကိုပြောပြီးတော့ရှင်းပြမြတ်စွာဘုရားကသာဝတိမြို့မှာနေတာစေရောအကြောင်းမှာရဟန်းတွေကိုဟောတာအဲ့တော့ဘာသာဟောတော့ဆိုအဝိစ္စနိဝရဏတဘိက္ခုဘာလတ တဏ္ဍတံပယုတ်တတ္တဧဝမယံကာယောသမုဒ္ဒဂတောဘုရားတဲ့ဝင်ရောက်လာဖို့ကိုပြောပြတာမြတ်စွာဘုရားလူဖြစ်လာဖို့ကိုပြောပြတာဘုန်းကြီးတို့တွေလူတွေကသိတော့အမေနဲ့အဖေကနေမွေးလာတာတော့ပဲသိမယ်မြတ်စွာဘုရားအဲ့ဒါမဟုတ်ဘူးเนาะအဲ့ဒါကအပြစ်မှန်အပြစ်ကိစ္စ လူကဘယ်လိုမွေးဖွားလာတယ်ဆိုတာသူတိုင်းသိတယ်လေအဲ့ဒါဓမ္မအသိမဟုတ်ဘူးအဲ့တော့ဓမ္မအသိကဘယ်လိုမွေးဖွားလာတာတုံးဆိုလို့ရှိရင်အဝိစ္စနိဝရဏတဲ့မသိမှုကပိတ်ဆို့ထားတယ်မသိမှုကပိတ်ဆို့ထားသည့်အတွက်ကြောင့်အပြစ်ဆိုအမြင်မှုကောင်းမဲ့ထင်နေတာအပြစ်မမြင်လို့ရှိရင်အကောင်းမဲ့ထင်နေတယ်လူတွေ ဥပမာအပြစ်မမြင်မှုဆိုတာဗာနဲ့တူတော့ငမြားချိတ်ပါတယ်ငဆာချလိုက်တဲ့အခါမှာငဆာကိုသာမြင်ပြီးတော့ငမြားချိတ်မမြင်တဲ့ငါသည်သွားဟမ်းမိတာပဲအဲ့ဒါပေါ့ပဲငမြားချိတ်ကိုမမြင်ဘူးငဆာပဲမြင်တယ်အဲ့ဒါကိုအဝိစ္စနိဝရဏတဲ့အဝိစ္စပဲဆိုတာ ဘုန်းကြီးတို့တွေရောလူ့ဘဝပြောစရာကောင်းတဲ့လူထင်ပြီးတော့ဒီကုသိုလ်ကြောင့်ချမ်းသာကြွယ်ဝရလူ့ဘဝရောက်ပါလို့ဤသို့မဟုတ်နတ်ဖြစ်ရပါလို့ဤကုသိုလ်ကမှုတွေပြုတာတောင်မှပဲဘဝကိုตายရနေတဲ့စိတ်ကဖြစ်တယ်အဲ့ဒီလိုကြိုက်တာဘာကြောင့်ကြိုက်နေတာတော့တဏှာဆိုတာအဲ့ဒါကြိုက်နေတာဘာကြောင့်ကြိုက်နေတာတော့ဆိုရင် အပြစ်မမြင်လို့ကြိုက်တာအဲ့ဒီအပြစ်မမြင်တာဘာကြောင့်မမြင်တာရောအဝိဇ္ဇာကပိတ်ဆို့ထားလို့မမြင်ဘူးလူမှမျက်လုံးမှတိမ်ကြနေလို့ရှိရင်အမြင်အောင်အဲ့ဒါလိုပဲမြင်ရတဲ့နေရာမှာတိမ်ဆွဲနေတာကြောင့်မမြင်ဘူးအဝိဇ္ဇာဟာတိမ်နဲ့လာသရံတူတယ်အဲ့ဒါကိုရှင်းပြတာမြတ်စွာဘုရားအဝိဇ္ဇာနိဝရဏတအဝိဇ္ဇာကပိတ်ထားတယ် ဆိုတော့မျက်လုံးကိုပိတ်ပြီးစီးထားတဲ့အဝတ်နဲ့မမြင်အောင်မျက်လုံးကိုပိတ်စီးထားသလိုပဲဒါမမြင်အောင်ကတော့ပကတိမျက်လုံးတော့ရှိတယ်ဒါပေမဲ့ဘဝရဲ့အပြစ်ကိုမမြင်ဘူးဘဝရဲ့ချမ်းသာတာပဲမြင်တယ်ငမြားချိတ်ကိုမမြင်ဘူးငဆာပဲမြင်တယ်အဲ့ဒါကြီးပဲလေဒုက္ခရောက်တဲ့အရာထောင်ချောင်းဆင်ထားတဲ့ဆိုရင်လည်းပဲ ထောင်ချောင်ထဲမှာရှိတဲ့အစာပဲမြင်နေထောင်ချောင်ကိုမမြင်ဘူးပြီးမိသွားအဲ့တော့အဲ့လိုပဲအယုံငါးပါးဘဝမှာပြောစရာဆိုတာကိုသာလည်းမြင်နေအန္တရာယ်ကိုမမြင်တာအဲ့ဒါအဝိဇ္ဇာလို့မှတ်တာเนาะအန္တရာယ်ကိုမမြင်မဲနဲ့အကောင်းလို့မြင်နေတာအဝိဇ္ဇာကြောင့် အဲ့ဒီအဝိဇ္ဇာကပိတ်ဆို့ထားသည့်အပြင်အကောင်းလို့ထင်လိုက်တာကတဏှာတံမြုပ်တာသာ
လိုချင်မှုနဲ့တွဲသွားတယ်အပြစ်မမြင်လိုချင်တယ်အဲ့တော့အပြစ်မမြင်တာအဝိစာလိုချင်တာကတဏ္ဍာနော်ဘဝတခုလိုချင်တယ်အဲ့တော့လိုချင်တဲ့အခါမှာအေဝမယံကာယောသမုဒ္ဓကတောဒီဘဝကြီးရလာတာတဲ့အဲ့ဒါကြောင့်ရလာတာနော်လူဘဝရလာတာလူဘဝရဲ့အပြစ်ကိုမမြင်ဘူးမမြင်တယ်ဒါအဓိကအကြောင်းလူဘဝရဲ့အပြစ်ကိုမမြင်ဘူးမမြင်တော့ကောင်းတာကောင်းတယ်လို့ထင်တယ်ထင်တော့လူဘဝရလာတယ်ဒီလိုဆိုလို့လည်းပေါ့နော်ဒါမြတ်စွာဘုရားကအဲ့တိုင်းစပြီးတော့ဟောတာမတိနာမလဲတဲ့လူမိုက်တယောက်လူဘဝရောက်လာတယ်တိနာလဲတဲ့ပညာရှိတယောက်ဟာလည်းလူဘဝရောက်လာတယ်ဟုတ်လားတိသူမတိသူပညာရှိသူမရှိသူဟာလူဘဝရောက်လာတာဒီပုံစံနဲ့ပဲရောက်လာတယ်ဘဝရဲ့အပြစ်ကိုမမြင်တာအဝိဇ္ဇာအပြစ်မမြင်တော့ကောင်းတယ်လို့ထင်တာကတဏှာအဲ့ဒီအဝိဇ္ဇာနဲ့တဏှာကြောင့်မို့လို့ဒီဘဝကြီးကိုရယူသွားတာအဲ့တော့ရယူပြီးတဲ့ကဒီတိနေရာမှာပဲရက်သလားဆိုမရက်ဘူးဣတိအရင်စေဝကာယောဗဟိတသာနာမရူပံကိုရထားတဲ့ကိုယ့်ရဲ့ဘဝအရင်စေဝကာယောဆိုကိုယ့်ရဲ့ဘဝအကြီးတခုဘဝလို့ဆိုတာဘာလို့မျက်စိနာနာလယကာယမနအဲ့ဒီအစ္စတိကာယရဏ6ပါးနဲ့ရထားတာပေါ့နော်ကိုရထားတာအဲ့ဒါတွေရထားတယ်အဲ့ဒါကိုရထားတဲ့ကာယပဲဘိဒ္ဒသနာမရူပံဘိဒ္ဒသနာမရူပံလို့သုံးလိုက်တဲ့အခါအပြင်မှာရှိတဲ့နတ်နဲ့ယုတ်ဆိုလိုတာကတော့ရှင်းရှင်းဟာကိုယ်ပွေဖွာလာတဲ့အခါမှာလောကမှာတခြားလူတယောက်နဲ့ပေါင်းမိသွားတယ်ပြင်မကအာယုန်နေနဲ့ပေါင်းမိတယ်ဘိဒ္ဒသနာမရူပံပြင်မကအာယုန်နေနဲ့တွေ့သွားတယ်နော်လူတယောက်ငွေလာပြီးတဲ့အခါမှာပြင်မကလူတယောက်နဲ့ဆုံမိသွားတယ်။သို့မဟုတ်ပြင်မကအာယုန်နဲ့ဆုံမိသွားတယ်။ကိုယ်စိတ်နဲ့အာယုန်နဲ့ဆုံမိသွားတယ်။အဘွားရောက်လာပြီဆိုရင်ကိုယ်မှရှိတာနဲ့မရှိတာဆုံမိတာပဲဒါဒီတိုင်းပဲ။အဲ့ဒါကိုမြတ်စွာဘုရားဟောတာ။အရင်စေဝကာယောဒီအစ္ဆတိကကာယဗဟိတသနာပရူပံပြင်မမှာရှိတဲ့နာယုန်အဋ္ဌိတံတွရာဒါနှစ်ခုပဲတဲ့เนาะနှစ်ခုဖြစ်သွားပြီကိုရဲ့သူရဲ့နှစ်ခုဖြစ်သွားပြီအဲ့နှစ်ခုဖြစ်သွားတော့တွရံပဋိစ္စဖတ်တော့တဲ့အဲ့ဒီနှစ်ခုကိုကြောင်းပြုတ်ပြီးပေါင်းဆက်မှုတစ်ခုဖြစ်လာဆုံတွဲမှုတစ်ခုဖြစ်လာဒါဒုဝတေယုဖို့တာရှင်းရှင်းလေးပါเนาะတွရံပဋိစ္စဒီနှစ်ခုပေါင်းလိုက်တဲ့ကအစ္စတိကနဲ့ပဟိတဣဇာတိကရဏ6ပါးနဲ့ဗိဒ္ဒရဏ6ပါးဒီလိုဆိုလို့ရတယ်အလုံးကိုခြုံပြောလိုက်တာခါတိုင်းကြတော့မြတ်စွာဘုရားဘယ်လိုဟောတော့တချို့သုတ်တွေကြတော့မျက်စိနဲ့အစဉ်အာယုံဆုံးတဲ့အခါမှာမြင့်သိစိတ်ဖြစ်တယ်ခါတိုင်းကဒီလိုဟောတာမျက်စိနဲ့အစဉ်အာယုံမျက်စိကအတွင်းအစဉ်အာယုံကအပြင်အသံနဲ့နားနဲ့ဆုံပြီးတဲ့နားကအတွင်းအသံကအပြင်နော်အနံ့နဲ့နှာခေါင်းနဲ့ဆုံနဲ့နှာခေါင်းကအတွင်းအနံ့ကအပြင်အယတာနဲ့လျာနဲ့ဆုံပြီးတယ်လျာကအတွင်းအယတာကအပြင်အထီးတွေးနဲ့ကိုယ်ကာယဆုံပြီးတယ်ကိုယ်ကာယကအတွင်းအထီးတွေးကအပြင်စိတ်ကူးကြံသေးတဲ့အာယုန်နဲ့ပင်မစိတ်နဲ့ဆုံပြီးတယ်ပင်မစိတ်ကအတွင်းစိတ်ကူးကြံသေးတဲ့အာယုန်တွေကအပြင်နှစ်ခုနှစ်ခုဆုံလိုက်ဆုံးလိုက်တဲ့အခါမှာအဲဒီဆုံစည်းမှုသည်ဖတ်တာတောယံပဋိစ္စဖတ်တော့သာလေဝါယတနာနိဆိုတာအပြင်နဲ့အတွင်ပေါင်းဆက်မိသွားတာဒီလိုဆိုလို့ရတယ်နော်အာရဏစနပပေါင်းဆက်မိသွားတာမျက်စိနဲ့အဆင်ပေါင်းဆက်မိသွားတယ်နားနဲ့အသံပေါင်းဆက်မိသွားတယ်နှာခေါင်းနဲ့အနံ့လျာနဲ့အရသာကိုယ်ကာယနဲ့အထီတွေ့စိတ်နဲ့ကြံစည်မှုအာယုံပေါင်းစပ်မိသွားတယ်အဲ့ဒီပေါင်းစပ်မိသွားတဲ့အခါရေဟိဖုတ်တော်ဖတ်တော်ပါလောရေဟိဖုတ်တော်ပါလောတမန်ပုဂ္ဂိုလ်တယောက်ဟာအဲ့လိုပေါင်းစပ်သွားတာနဲ့တပြိုင်နက်ဘာဖြစ်လဲဒုက္ခဒုက္ခပဋိသဝေဒီတိပေါင်းစပ်မှုကိုအကြောင်းပြုပြီးတော့သူဟာစိတ်ချမ်းသာတာလည်းဖြစ်တယ်စိတ်ဆင်းရဲတာလည်းဖြစ်တယ်
နော်သူကြိုက်တဲ့အာယုံမြင်သူချမ်းသာမယ်မကြိုက်တာဆိုစိတ်ဆင်းရဲမယ်အဲ့တော့ကြိုက်မကြိုက်ချင်းကောင်းမကောင်းချင်းဆုံးပြီးတဲ့အခါမှာဒုက္ခဒုက္ခပေါ်လာတယ်နှစ်သက်စရာအာယုံနဲ့တွေ့ရင်ဒုက္ခမနှစ်သက်စရာအာယုံနဲ့တွေ့ရင်ဒုက္ခအဲ့ဒီစိတ်ရဲ့ခံစားချက်နှမျိုးဟာပေါ်လာတယ်သဘောစိတ်ရဲ့ခံစားချက်နှမျိုးဒီတခြားအကြောင်းကြောင့်လည်းပေါ်လာနိုင်တယ်ဣတိတံဝအညတရေနာဒီလိုပေါင်းဆက်မှုတွေကြောင့်မို့လို့ဒါလူဘဝရလာဖို့ရလာပြီးရင်ပေါင်းဆက်တယ်ဟုတ်တယ်လေစဉ်းစားကြည့်ကိုယ့်ဘဝပဲဒါဖះဟောတဲ့ဒါပါဠိတိုင်းဘာသာပြန်ပြောတာเนาะအဲ့တော့ကိုယ့်ဘဝကိုစဉ်းစားကြည့်လိုက်ကိုဟာဟိုဘဝကလာခဲ့တာဘလို့လာခဲ့တာတော့ဆိုလူဘဝရဲ့အပြစ်ကိုမမြင်ခဲ့ဘူးမြင်ခဲ့တော့အကောင်းထင်တယ်ဘဝရဲ့အပြစ်ကိုမမြင်ဘူးအကောင်းထင်တယ်မမြင်တာကအဝိဇ္ဇာအဝိဇ္ဇာကနေပိတ်ထားတယ်အဲ့တော့မမြင်လို့အကောင်းထင်တာကတဏှာအဲ့ဒီနှစ်ခုချောက်လူဘဝကိုရလာတယ်ရလာတဲ့အခါပြိမာကအာယုန်နေနဲ့ပေါင်းစုံပြီးသွားပြန်ပေါင်းစုံပြီးသွားတဲ့အခါမှာဒုက္ခဒုက္ခခံစားရတယ်ဒီလိုဆိုလို့ရတယ်နော်အဲ့ဒါဘဝရလာပုံပဲဒုက္ခဒုက္ခကိုခံစားရတယ်ဒါကရသဗျာကပထမဘာလဆိုတဲ့အသိဉာဏ်မရှိတဲ့ပုဂ္ဂိုလ်လေလူလောကရောက်လာတာဒီပုံစံနဲ့ရောက်လာတယ်တဲ့ပန္ဒိတာဆိုရဲပညာအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်လည်းပဲဒီပုံစံနဲ့ပဲရောက်လာတယ်။နော်ဆိုလိုတာကဓေဝတ္တမွေးဖွားလာတာလည်းဒီပုံစံဖရာလောင်မွေးဖွားလာတာလည်းဒီပုံစံပဲလို့ဆိုလို့ရတယ်။ဘယ်သူပဲဖြစ်ဖြစ်ဒီပုံစံနဲ့မွေးဖွားလာတာအပြစ်မမြင်တာအဝိဇ္ဇာအကောင်းထင်တာကတဏှာတွေ့တာရာတဏှာအဲ့ဒီနှစ်ခုပေါင်းစပ်ပြီးတော့တော့ကြီးရောက်လာတယ်ရောက်လာတဲ့အခါဣဇ္ဇဒဗိဒပေါင်းညပြပေါင်းတဲ့အခါမှာဒုက္ခဒုက္ခတွေဖြစ်တယ်ဒါဘယ်ဘဝလို့ခေါ်တာပဲပညာရှိနဲ့ပတ်သက်တဲ့ဒါပဲခေါ်လိုက်တယ်ဟုတ်ပြီအဲ့ဒီနေရာမှာနော်လူမိုက်ဖြစ်ဖြစ်ပညာရှိဖြစ်ဖြစ်ဘဝတစ်ခုရလာတဲ့ဒီပုံစံဟုတ်ပြီနောက်မြတ်စွာဘုရားဆက်ပြောတယ်ဆက်ဟောတယ်တန္တရာဘိခွေကောဝိသေတော်လူမိုက်ကလည်းအသိဉာဏ်မရှိတဲ့သူကလည်းဒီပုံစံနဲ့လောကကြီးထဲရောက်လာတယ်။ဒီပုံစံနဲ့ပဲဒုက္ခဒုက္ခခံစားရတယ်။ဘဝအတွေ့အကြုံလို့ပြောခြင်းပြောပေါ့။ဒီပုံစံနဲ့လောကကြီးထဲရောက်လာပြီးတော့ဒီပုံစံနဲ့ပဲဒုက္ခဒုက္ခအကြုံတွေ့ရတယ်။ကောင်းလည်းတွေ့တယ်ဆိုလည်းတွေ့တယ်။ပညာရှိတဲ့ပုဂ္ဂိုလ်လည်းပဲဒီပုံစံနဲ့လောကကြီးထဲရောက်လာပြီးတော့ဒုက္ခဒုက္ခအကြုံတွေ့တယ်။ပညာရှိသည်ဖြစ်စေမရှိသည်ဖြစ်စေဘသူပဲဖြစ်ဖြစ်ဒီပုံစံနဲ့ရောက်လာကြတယ်ဆိုတဲ့အခါမှာတတ္တရဘိခွေကောဝိတိသောကောအဓိပ္ပယသောကိဉ္ဏနာကရဏံပဏိတတပါဠိနာတဲ့အဲ့ဒါဆိုရင်အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်နဲ့အသိဉာဏ်မရှိတဲ့ပုဂ္ဂိုလ်သူတို့နှစ်ဦးကြားမှာဘာကွာလဲရောက်လာတဲ့ချင်းတူတူပဲလေဘာကွာသွားလဲကွာချက်ကိုပြောကြတာဖေပါကွာလုံးနဲ့မေကွန်ထုတ်ပြီးတော့မေကွန်ထုတ်လိုက်တယ်မြတ်စွာဘုရားတိညာရှိသူနဲ့မရှိသူပါကွာလဲတဲ့ဒီပုံစံနဲ့ပဲရောက်လာတာတဲ့နှစ်ဦးစလုံးဟာလူလောကကြီးအဲ့မှာပါကွာတော့ဆိုရှန်နေရလျှောက်ကြတယ်ဘဂဝန်မူလကနောပန္တိဓမ္မတပည့်တို့သိရတဲ့တရားဓမ္မတွေဟာမြတ်စွာဘုရားစီရရတာပါတဲ့မြတ်စွာဘုရားသာလည်းအခြေခံဖြစ်ပါတယ်ဘဂဝန်និတိကမြတ်စွာဘုရားရဲ့မြတ်စွာဘုရားသာလည်းလမ်းပြဖြစ်ပါတယ်ဘဂဝန်ပဋိသရဏမြတ်စွာဘုရားသာလည်းတကယ်အထာရပုဂ္ဂိုလ်ဖြစ်ပါတယ်ဆိုမြတ်စွာဘုရားပေါ်မှာသူတို့ရဲ့ယုံကြည်ချက်ကိုပြောတာဘဂဝန်မူလကသူတို့သိတဲ့ဓမ္မအသိတွေမှန်သမျှမြတ်စွာဘုရားကမြစ်ဖြတ်ခံလာတာမြတ်စွာဘုရားဟောလို့သိရတာမြတ်စွာဘုရားပေါ်ပြလို့မြင်ရတာအဲ့တော့မြတ်စွာဘုရားနေပဲပတ်သက်ပါတယ်သာရုဝတ္တမေဗန္တိပကဝန္တံယောပဋိပါဒုဧတတ္တဖာတိတ္တအထောပကဝတ္တောသုတ်တောဘိက္ခုတာရေတန္တိ
လိမ္မာယင်ကျေးစွာယဟန်နေရဘလို့ပြောကြတော့ဆိုမြတ်စွာဘုရားတပည့်တော်များတောင်းမှမာတယ်တဲ့ဒီမေခွန်းရဲ့အဖြေကိုလည်းပဲအရှင်ဘုရားပဲတာဝန်ယူပြီးတော့ဖြေပေးပါလို့ဆိုလို့တယ်ပฏิဘာတုအဲ့ဒီနေရာမှာညာတော်အဖြစ်ပေးလိပေးထားရှိတယ်ဗာသဗျံစကားပါတော့ဆိုရင်ပကောင်းဝတန်ယေဝပฏิဘာတုဆိုတဲ့နေရာမှာပကောင်းဝတန်ယေဝမြတ်စွာဘုရားဣဒါလင်ပฏิပန္တုညံနေမှာဘလို့ဖြေရမယ်ဆိုတာအတိညာနဲ့မှာထင်ရှားပါစေရှင်ပြပဲဖြေပါလို့ပြောတာအဲ့ဒါကိုဟိုအဲ့ဒီအနက်တဲ့ပို့ပြီးတော့ကောင်းတဲ့အနက်ကဘာရောဆိုလို့ရှိရင်ဘာသာပြန်အဲ့ဒီတဲ့ကောင်းတဲ့ဘာသာပြန်ဘာရောဆိုဒီမေကွန်းရဲ့အနက်တိပဲကိုမြတ်စွာဘုရားပဲတာဝန်ယူပြီးတော့ဖြေရှင်းမှာသူတို့ကတော့နာပဲထောင်ပါမယ်။ယက်ဘဂဝတောသုတ်တော်ဘိက္ခုတာရတန်တိဖះစီကယက်ဆောဘုရားတောင်းဝန်ထားပါဖះရှင်ဖះပဲတောင်းဝန်ယူပြီးတော့ဖြေပေးပါလို့ဆိုလို့ယက်ဆောဘုရားမေးတာကိုဘာထုလဲဆိုမေးတော့ဒီမေခွန်းရဲ့ဖြေရှင်ဖះပဲတောင်းဝန်ယူပါဖြေဖို့ရှင်ဖះပဲဖြေပေးပါကျန်တဲ့ယဟနေကရှင်ဖះစီကတိရမမတားရမှာဖြစ်ပါလေဒါအတိတ်ပဲတခုမြတ်စွာဘုရားရဲ့အဖြေကမြတ်စွာဘုရားရဲ့အတိညာနဲ့မှသာရှိပါစေထင်ပါစေလို့ထင်မြတ်စွာဘုရားအတိညာနဲ့မှသာပေါ်လာပါစေလို့ဆိုတာအဲ့ဒါထိနဲ့တည်းပဲလည်းပေးုပ်ပေးစင်ရှိကြတယ်အဲ့တော့ယဟန်နေကအဲ့လိုရှင်ကျေးစွာရှောက်တဲ့အခါမြတ်စွာဘုရားတေနဟိဘိက္ခုသုဏ္ဏထာအေးဒါဆိုရင်လည်းမင်းတို့နှတ်ထောင်ကြဒါဖေကပြောလို့ရှိတဲ့စကားပဲနားထောင်မှုကသိအရေးကြီးတာလေသုဏ္ဏထသုဏ္ဏထသာဓုကံမနတိကရောထသုဏ္ဏထသာဓုကံဆိုတာဒါပြောနေကြစကားထဲမှာသာဓုကံဆိုတာ attentively ခယုတစိုက်နားထောင်မှု pay great attention ဆို attention လို့ဖို့ပြောတာသာဓုကံသုဏ္ဏထမနတိကရောထနာထောင်ကယူတဆိုင်နှလုံးသွင်းဘာလို့ဆိုစကားတစ်ခုဟာတလုံးကြသွားလို့အထိပဲကြောသွားနိုင်တယ်ဒါကြောင့်မို့တည်တည်ချာချာနာထောင်လို့ပြောတာဖះဘယ်ခါဖြစ်ဖြစ်တည်တည်ချာနာထောင်ခိုင်းတယ်နော်တောက်တွေးမြောက်တွေးတွေးမနေနဲ့သုနာထသာဓုကံမနတိကရောထနာဆိုင်ပြီးထောင်နော်တည်တည်ချာချာနှလုံးသွင်းထားစိတ်ထဲမှာပါဒိတမိငါရှင်းပြမယ်ဆိုရန်နေကိုစာပြီးရှင်းပြတာအရှင်းပြတဲ့အခါမှာဘယ်လိုရှင်းပြတော့ဆိုခုနအတိုင်းပဲအဝိဇ္ဇာပိတ်ဆို့ထားပြီးတော့အဝိဇ္ဇာပိတ်ဆို့ထားလို့အပြစ်ကိုမမြင်လို့အဝိဇ္ဇာပိတ်ဆို့ထားသဖြင့်အပြစ်ကိုမမြင်ဘူးအကောင်းကိုသာမြင်ပြီးတော့တွေ့တာတဲ့တဏှာနဲ့ဓိဘဝကိုရလာကြတယ်ဓိဘဝရလာကြတယ်အဲ့လိုရလာတဲ့အခါမှာအတိညာမရှိတဲ့ပုဂ္ဂိုလ်ကမလုပ်တယ်အဲ့ဒီအတိညာမရှိတဲ့ပုဂ္ဂိုလ်မှာသာစီဝအဝိဇ္ဇာအပိဟိနာသာသတနာအပရိခိနာအဝိဇ္ဇာနဲ့တဏှာကအကြောင်းတရားပဲအဲ့တော့ဘဝကိုအဝိဇ္ဇာတဏှာအကြောင်းပြုပြီးဘဝကြီးကိုရလာတယ်ရလာတော့အဲ့ဒီအဝိဇ္ဇာကလည်းသူတွန့်လန့်ဖယ်ရှားခြင်းမလုပ်အဲ့ဒီအဝိဇ္ဇာကိုလည်းတွန့်လန့်ဖယ်ရှားခြင်းမလုပ်နိုင်ဘူးတွေ့တာမှုတဏှာကိုလည်းပဲတဏ္ဍမှုတဏ္ဍာလည်းသူ့မှာကုန်ခံမသွားဘူးရှိနေတယ်။ဘဝတစ်ခုကိုအဝိဇ္ဇာနဲ့တဏ္ဍာကကံကိုတွန်းပစ်လိုက်တာနေပြီးတော့ကံကနေပို့ပလိုက်တာပေါ့။သဘောတော့ဟိုဘိရမထသင်္ဃာကျမ်းမှာဘလို့ရေးထားတော့ဆိုအဝိဇ္ဇာတဲ့ဒီဘဝတစ်ခုပို့ပုံနဲ့ပတ်သက်ပြီးတော့ရေးထားတာအဝိဇ္ဇာမူလကေနတဏ္ဍသင်္ခါရေနစနိယမနံဆိုတာလေအဝိဇ္ဇာမူလကတဏ္ဍနုတေနအဝိဇ္ဇာကိုအခြေခံတဲ့တဏ္ဍအနုတေယပ
ါဝင်ပတ်သက်တဲ့အဝိဇ္ဇာနဲ့တဏှာကကံတရားကိုတွန်းအားပေးလိုက်တယ်တွန်းအားပေးလိုက်တဲ့အခါကျတော့အဲ့ဒီကံကနေပြီးတော့ဖန်တီးလိုက်တယ်လို့ဆိုလို့တယ်အဝိဇ္ဇာကအပြစ်မမြင်အောင်လုပ်ပေးလိုက်တယ်အကောင့်ထင်အောင်လုပ်ပေးလိုက်အဝိဇ္ဇာရှိနေသည့်အတွက်ကြောင့်အပြစ်မမြင်မဲ့အကောင့်ထင်နေအကောင့်ထင်တဲ့အပေါ်မှာတဏှာကသဘောကျလိုက်တယ်အဲ့ဒီအချိန်မှာကံကနေတွန်းပေးလိုက်တယ်လုပ်တဲ့ကုသကံအကုသကံကနေပြီးတော့ဘဝတစ်ခုကိုတွန်းပေးလိုက်တယ်သုံးခုပေါင်းစပ်ပြီးတော့လုပ်တယ်လို့ဆိုတယ်။ဒီနေရာမှာမြတ်စွာဘုရားဒီနှစ်ခုအဓိကထားဟောတာအဝိဇ္ဇာနဲ့တဏှာအဝိဇ္ဇာတဏှာအခြေခံထားတဲ့ကံတရားကဘဝကိုဖန်တီးတာ။သို့တော့မြတ်စွာဘုရားအကြောင်းရင်းနှစ်ခုကိုပဲပြောလိုက်တယ်အဝိဇ္ဇာနဲ့တဏှာအဲ့ဒီမှာဘာလားပုဂ္ဂိုလ်မှာဘဝတစ်ခုကိုရရှိစေတဲ့အဝိဇ္ဇာနဲ့တဏှာအဝိဇ္ဇာကလည်းသူ့မပဲ့နိုင်ဘူးတဏှာကလည်းပဲမကုန်ဘူးဆက်ရှိနေတယ်နော်သူလူဘဝရောက်လာတဲ့အခါမှာအဝိဇ္ဇာလည်းကုန်သွားဘူးဆက်ရှိလာတယ်တဏှာလည်းသူ့ဟာမပဲ့နိုင်ဘူးအဝိဇ္ဇာကိုလည်းမပဲ့နိုင်ဘူးတဏှာလည်းဆက်တိုးနေတယ်အဲ့တော့ဘာဖြစ်တုံးဘာဖြစ်လို့အဝိဇ္ဇာတဏှာသူ့တဏှာမှာဆက်ရှိနေရတာတုံးဘာကြောင့်တိုးနေရတာတုံးဆိုမြတ်စွာဘုရားမေးခွန်းထုတ်ပြီးဖြေတယ်တံခိတဟေတုနဘိခွေဘာလောအစရိဗျမစရိယသမ္မာဒုက္ခခယယ။အေအသိဉာဏ်မရှိတဲ့ပုဂ္ဂိုလ်ကဒုက္ခကုံမှုကုံစေနိုင်တဲ့မဂ္ဂင်၈ပါးအကျင့်ကိုသူမချင်ဘူးတဲ့။ဒါကြောင့်မို့လို့အဝိဇ္ဇာလည်းမပဲ့နိုင်ဘူးတဏှာလည်းမကုံဘူးဆက်ရှိနေတယ်အဝိဇ္ဇာတဏှာကြောင့်ဒီဘဝကိုရောက်လာတာအဲ့ဒီရောက်ချင်းရဲ့အကြောင်းဖြစ်တဲ့အဝိဇ္ဇာတဏှာကဒီဘဝမှာဆက်ရှိနေတယ်ဆိုရင်နောက်တော့ဆက်ဖြစ်အောင်မှာပဲဒိဋ္ဌသေးကြတယ်။သူ့မှာဆက်ပြီးတော့ဒါတွေကအဝိဇ္ဇာနဲ့တဏှာကရှင်သန်နေတယ်ဦးနဲ့။ဘာလို့ရှင်သန်လို့ဆိုရင် तू ကဒါတွေဖယ်ဖို့ तू မကြိုးစားဘူး။လက်ခံတာလည်းမကြိုးစားဘူး။နော်။ရတော့ခြင်းကိုမခြင်းဘူးတဲ့။မခြင်းသည့်အတွက်ကြောင့်ဒီဘဝသေဆုံးသွားတဲ့အခါမှာနောက်ထပ်ကာယတစ်ခုထပ်ယူပြန်နေဘဝတစ်ခုထပ်ရပြန်တယ်လို့ပြောတာမဂ္ဂင်၈ပါးကျင့်တရားကိုမကျင့်သည့်အတွက်ကြောင့်နောက်ထပ်ဘဝတစ်ခုထပ်ရပြန်တယ်အဲ့ဒီလိုဘဝတစ်ခုထပ်ရခြင်းကြောင့်မွေးခြင်းကလည်းမလွတ်ဘူးသာတိမွေးဖွာခြင်းကလည်းမလွတ်ဘူးသရအိုမင်းခြင်းကလည်းမလွတ်ဘူးမရဏသေးခြင်းကလည်းမလွတ်ဘူးတောကဆွေမှုကလည်းမလွတ်ဘူးပရိဒီဝငိုရမှုကလည်းမလွတ်ဘူးတဲ့ဒုက္ခကိုဆင်းရဲခြင်းကလည်းမလွတ်ဘူးဒေါမနတစိတ်ဆင်းရဲခြင်းကလည်းမလွတ်ဘူးဥပါယတစိတ်ပင်ပန်းမှုတွေကလည်းမလွတ်ဘူးတဲ့ကုံကုံပြောလိုက်မယ်ဆိုရင်နပရိမုစတိဒုက္ခတမဝဋ်ထုတ်ခဟူသေး၍အတုမလွတ်တော့ဘူးအဲ့ဒါကိုယေရှုဖျားထောက်ပြတာနော်ဝဋ်ထုတ်ခဟူတမမလွတ်ဘူးအဲ့တော့ဟုတ်ပြီအသိဉာဏ်မရှိတဲ့ပုဂ္ဂိုလ်ကမလွတ်တာဟုတ်ပြီဒါဖြင့်ပညာရှိအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကရောဆိုဆက်ပြီးတော့ဟောတယ်ဆင်းရဲဒုက္ခမှလွတ်သူနဲ့မလွတ်သူလွတ်သူကပါချောင်ရှားရသဘိက္ခွေအဝိဇ္ဇာယနိဥတ္တတပဏိတ္တရာသတဏယတံပြုတ်တ္တအယံကာယောသမှုဒါကတော့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်လည်းဘဝကိုဒီတိုင်းရောက်လာတာပဲအဝိဇ္ဇာနဲ့အပြစ်မမြင်လို့တဏှာကလိုခြင်းလို့ဆိုပြီးတော့ဘဝတစ်ခုမှရောက်လာတယ်တဲ့ရောက်လာပြီမဲ့လို့ပညာရှိကတော့အဲ့ဒီမသိဘူးဆိုတာအပြစ်ကိုမမြင်ဘူးဆိုတဲ့အဝိဇ္ဇာကိုဖယ်လိုက်နိုင်တယ်သူအပြစ်ကိုမြင်အောင်ကြည့်တယ်အဲ့ဒါဘာပြောရတော့ဆိုမဂ္ဂင်ရှိပါပဲလေသမဒိဋ္ဌိအမှန်မြင်အောင်သူစူးစမ်းလိုက်တာအဝိဇ္ဇာရဲ့တွေးဝါအတိတဝိရာကနိရောဓသင်္ခါရနိရောဓအဝိဇ္ဇာချုပ်ငြိမ်းသွားလို့ရှိရင်သင်္ခါရချုပ်ငြိမ်းနေဆိုပฏิလောမပရိစ္ဆသုပ္ပတိုင်ပဲသူကဘဝတစ်ခုကိုတွန်းပို့လိုက်တဲ့အဝိဇ္ဇာကိုလက်မခံဘူးပယ်ဖို့စူးစမ်းတယ်အဲ့တော့ပယ်ဖို့စူးစမ်းတယ်ဆိုတာပယ်ဖို့စူးစမ်းတာတော့ပြီးလို့ရှိရင်သူကအရှိကြီးပဲဘယ်လိုပယ်ဖို့စူးစမ်းတာတော့ပထမ
ူတော်ကောင်းစင်ဒီဟောပြောနိုင်တဲ့ပုဂ္ဂိုလ်နဲ့တွေ့တယ်ပြီးရင်ဟောပြောတယ်ဆိုပါစို့တပုရိတုပနိတယသူတော်ကောင်းဆိုဘုရားနဲ့တွေ့တယ်ဆိုပါစို့ဘုရားစီသွားတယ်ဘုရားနဲ့တွေ့တယ်ဘုရားဟောတဲ့တရားကိုနားတယ်ဒါတွေကသူ့ရဲ့ process တွေပဲအဝိဇ္ဇာပယ်ဖို့ဖြစ်စဉ်တွေပဲဘုရားနဲ့တွေ့တယ်ဘုရားတရားကိုဟောတယ်ယောနိသဗ္ဗနတိကရမမကံကစဉ်းစားတယ်ဓမ္မနုဓမ္မပฏิပတ်တိမြတ်စွာဘုရားညွှန်ပြတဲ့အတိုင်းလိုက်နာချက်သုံးတယ်အဲ့တော့မေခေရှိပါကျင်တရားကိုကျင့်တယ်ပေါ့ချုပ်ပြောလိုက်စအဲ့ဒီလိုချုပ်မေခေရှိပါကျင်တရားပြောလိုက်တဲ့အခါကျတော့လောကကြီးရဲ့အပြစ်တွေတန်တရားရဲ့အပြစ်တွေဘဝရဲ့အပြစ်တွေကိုမြင်လာတယ်အဲ့ဒီဘဝအပြစ်မြင်လာတာဒီပင်နဲ့သာစီဝအဝိဇ္ဇာပဟိနာဘဝရဲ့အပြစ်ကိုမြင်လာခြင်းဒီပင်နဲ့အဝိဇ္ဇာကိုဖယ်တာပဲဖြစ်တယ်။နော်အတိညာရလာတာနဲ့တပြိုင်နဲ့အဝိဇ္ဇာဖယ်တာ။အလင်းရောင်ပေါ်လာတာနဲ့တပြိုင်နဲ့အမှောင်ကပျောက်တယ်လေ။ဒါလည်းမသိမှုကိုအသိပညာနဲ့မသိမှုဆိုတဲ့အဝိဇ္ဇာကိုသိခြင်းဆိုတဲ့အဝိဇ္ဇာတရားနဲ့ဖယ်ရှားလိုက်တယ်။သိလာတယ်။သိလာတော့အဲ့ဒါအဝိဇ္ဇာပျောက်ပါအပြစ်မမြင်လို့လိုချင်နေတာအပြစ်လို့ရင်အပြစ်မြင်လို့ရှိရင်မလိုချင်တော့ဘူးအဲ့တော့အဝိဇ္ဇာပြောက်လိုက်တာနဲ့တပြိုင်နဲ့သာသတနာပြိခိနာတဏှာလည်းကုန်သွားပြီဘုသူကနော်တဏှာလည်းကုန်သွားအဲ့တော့အဝိဇ္ဇာရဲ့အဝိဇ္ဇာနဲ့တဏှာကဘုသူကအမြင့်တုံးဆိုရင်သူတို့ကအပြန်လှန်လို့လည်းပြောနိုင်တယ်တဏှာရဲ့အမြင့်သည်အဝိဇ္ဇာနော်တဏှာရဲ့အမြင့်ဟာအဝိဇ္ဇာအဝိဇ္ဇာရှိနေသည်မြတ်တဏှာရှိနေမယ်ဒါမှမဟုတ်သမူလံတဏှာမပုတ်ရှာတဏှာကိုဖယ်တဲ့အခါမှာသူ့ရဲ့အမြင့်ပါကြောက်အောင်ဖယ်လိုက်တယ်သူ့ရဲ့အမြင့်ပါကြောက်သွားတယ်တဏှာရဲ့အမြင့်သည်အဝိဇ္ဇာသမူလံတဏှာမပုတ်ရှာအမြင့်နဲ့တကွာတဏှာကိုဖယ်လိုက်တယ်အဲ့တော့အမြင့်ပြုတ်သွားတဲ့အခါမှာတဏှာလည်းပြုတ်သွားတာပဲဒီနှစ်ခုစလုံးကိုဖယ်လိုက်တယ်အဝိဇ္ဇာပြစ်ကိုမမြင်တဲ့အဝိဇ္ဇာသည်အပြစ်ကိုမြင်ခြင်းအားဖြင့်အပြစ်ကိုမမြင်တဲ့အဝိဇ္ဇာကိုဖယ်လိုက်တယ်အပြစ်မြင်သည့်အတွက်ကြောင့်မလို့ချင်တော့ဘူးငစာလည်းတွေ့တယ်ငမြားချိတ်လည်းတွေ့တယ်ငါစားကိုတွေ့တယ်သို့တော့အန္တရာယ်ကြီးမားတဲ့ငမြားချိတ်ချီကိုမြင်တယ်မြင်တော့မဟုတ်တော့ဘူးအထိပ္ပယ်ကအဲ့ဒါတော့ဟောမမြင်တော့ကတော့ကောင်းတယ်ထင်တယ်မြင်လိုက်ရင်မကောင်းဘူးဆိုတော့တည်သွားတည်သွားတော့တည်ခြင်းကအဝိဇ္ဇာကိုဖယ်လိုက်တာပဲလိုချင်မှုပျောက်သွားခြင်းကတဏှာကိုဖယ်လိုက်တာပဲအဲ့တော့သာစေဝအဝိဇ္ဇာပဟိနာအဲ့ဒီအဝိဇ္ဇာလည်းပျောက်ကင်းသွားပြီတဲ့သာသတဏပြိခိနာတဏလည်းခုန်ခန့်သွားပြီဒီမှာမရှိတော့ပညာရှိကြဘာဖြစ်လို့အဝိဇ္ဇာနဲ့တဏအခုလိုပျောက်ကင်းသွားရသလဲဆိုတာမြတ်စွာဘုရားတန်ကိတ္တဟေတုအဲ့ဒါလို့အဝိဇ္ဇာကိုပယ်ပြီးတော့တဏကုန်သွားတာဘာကြောင့်လဲဆိုအစရိဘိက္ခေပဏိတောဗြဟ္မစရိယံတမဒုက္ခခေအဓိကတော့သူကသူကုံတာမဟုတ်ဘူးသူဟာမက်ခင်ရှစ်ပါအကျင့်တရားမစ္စိမပฏิပရာကိုကျင့်တာတဲ့မစ္စိမပฏิပရာအကျင့်ကိုကျင့်လို့ဆင်းရဲဒုက္ခတွေဆင်းရဲဒုက္ခတွေကိုမှန်ကန်တဲ့ဤနဲ့ဆုံးသက်ဖို့မက်ခင်ရှစ်ပါအကျင့်တရားကိုကျင့်တာတဲ့ဒါကြောင့်မို့လို့ပညာရှိပုဂ္ဂိုလ်ဟာဒီဘဝအဆုံးသက်သွားလို့ရှိရင်နဘဝဆိုတာသူပြန်မယူတော့ဘူးပြင်းမြင့်ထားပြီပြင်းမြင့်တာတွေ့တော်မှုရှိတော့ပြန်မယူတော့ဘဝတစ်ခုမရတော့ဘူးเนาะအဲ့ဒီလိုဘဝတစ်ခုမရတော့ဘူးဆိုမှဇာတိဆိုတဲ့ဒုက္ခလည်းလွတ်မယ်ဆရမရဏဆရဆိုတဲ့ဒုက္ခလည်းလွတ်မယ်မရဏဆိုတဲ့ဒုက္ခလည်းလွတ်မယ်ဒုက္ခဆိုတဲ့ဒုက္ခလည်းလွတ်မယ်ပရိဒီဝဆိုတဲ့ဒုက္ခလည်းလွတ်မယ်ဒုက္ခဆိုတဲ့ဒုက္ခလည်းလွတ်မယ်။ဒေါမနတဆိုတဲ့ဒုက္ခလည်းဥပါယတဆိုတဲ့ဒုက္ခလည်းလွတ်မယ်။တန်တရားထဲမှာတွေ့နိုင်တဲ့ဒုက္ခဟုသမျှလွတ်သွားမယ်။အဲ့ဒါ
ဟိုဆင်းရဲကလွတ်ချင်းနဲ့မလွတ်ချင်းလွတ်သူနဲ့မလွတ်သူပါဒါအဖြေပဲနော်ဖြေပဲအဲ့တော့ဒီလိုမြတ်စွာဘုရားကဟောလိုက်တာဟောပြီးတော့ပညာရှိနဲ့အသိပညာရှိသူနဲ့မရှိသူဘာလနဲ့ပဏိတာဘာလကအသိပညာကဲမဲ့သူပဏိတာအသိပညာရှိသူသူတို့နှစ်ဦးဟာဘဝခရီးတဲ့ဝင်လာတာချင်းဘဝတည်းဟူသောထောင်ကြီးတဲ့အတွင်ရောက်လာတာချင်းတူတူပဲဘာလကတော့ထောင်ပြီးထောင်ထောင်ပြီးထောင်ထောင်တစ်ခုကနေနောက်တော့ထောင်တစ်ခုပဲပြောင်းပြီးတော့ထောင်တွင်းကလွတ်တက်လို့မရှိဘူးတန်တရာဆိုတဲ့ထောင်ကြီးကတထောင်ပြီးတထောင်ပြောင်းနေပြီးတော့နေပညာရှိကြတော့လွတ်သွားတယ်ခုပြောတဲ့ဒုက္ခတွေအလုံးကလွတ်သွားတယ်အဲ့ဒါသူတို့နှုတ်ထူးခြားချက်ဒါဖြင့်ဘာကြောင့်လွတ်ထတာတော့ဘာကြောင့်မလွတ်ထတော့ဆိုတဲ့အဖြစ်ကြတော့မဂ္ဂင်ရှိပါအကျင့်တရားကိုကျင့်လို့လွတ်တာမဂ္ဂင်ရှိပါအကျင့်တရားကိုမကျင့်ရင်မလွတ်ဘူးဒါအဖြေပဲတည်တော့တာနော်မဂ္ဂင်ရှိပါအကျင့်တရားကိုကျင့်မှတန်တရားကလွတ်မယ်မဂ္ဂင်ရှိပါအကျင့်တရားကိုမကျင့်လို့ရှိရင်မဂ္ဂင်ရှိပါအကျင့်တရားမှမကျင့်ရင်အဝိဇ္ဇာနဲ့တဏှာမပြောက်ဘူးကျင့်လို့ကျင့်မှအဝိဇ္ဇာတဏှာပြောက်မယ်အဝိဇ္ဇာတဏှာပြောက်မှလွတ်မယ်တို့ဒါကိုမြတ်စွာဘုရားကအယံခောဘိက္ခုဝိတေသောအယံအဓိပ္ပယသောဣဒံနန္ဒကရဏပဏိတတပါဠိနယတိတံမြမစရိယဝါသောမင်းရှိပါဆိုရက်မြတ်သောအကျင့်ကိုကျင့်ခြင်းမကျင့်ခြင်းဟာအသိပညာရှိသူနဲ့အသိပညာမရှိသူဒီနည်းဝေးထူးခြားချက်ပါတနည်းအားဖြင့်ပြောမဆိုရင်ဘာလာဆိုတာပုထုဇဉ်တွေကိုပြောတာပဏိတဆိုတာယဟန္တာပုဂ္ဂိုလ်ပြောတာတန်တရာဟောကလွတ်သွားတဲ့ယဟန္တာပုဂ္ဂိုလ်ပြောတာနော်ယဟန္တာနဲ့ပုထုဇဉ်ဘာကွာလဲဆိုယဟန္တာကကျင့်တယ်ပုထုဇဉ်ကမကျင့်ဘူးကျင့်လို့အဝိဇ္ဇာနဲ့တဏှာကင်းတယ်ကင်းသည့်အတွက်ကြောင့်တန်တရာထောင်ကြီးကလွတ်သွားပြီးဆင်းရဲဒုက္ခအလုံးအလုံးမြောက်သွားတယ်ပုထုဇဉ်ကမကျင့်သည့်အတွက်ကြောင့်မလွတ်ဘူးလို့အဲ့တော့မင်းရှိပါအကျင့်တရားမှတပါအခြားလွတ်မြောက်တဲ့နည်းဆိုမရှိဘူးပေါ့သူတို့ဆိုလို့ဒါကြောင့်မဟာတိပ္ပရဏတုတ်မှာလည်းမြတ်စွာဘုရားနော်ဧကယနောအယံဘိက္ခူမခောဒါတကြောင်ဤသောလမ်းပဲတဲ့တတ္တနာဝိတုဒ္ဓိယာလူတွေရဲ့တဏ္ဍာမှာရှိတဲ့ကိရိတာအညစ်အကြေးတွေစင်ကြယ်သွားဖို့အဲ့တော့ကိရိတာအညစ်အကြေးတွေဆိုတာဘယ်ဟာတွေတုံးဆိုသောကပရိဒေဝနံသဗ္ဗတေကမယသောကပရိဒေဝဆိုစိတ်ပူပန်မှုဒုက္ခဒေါမနတဆိုတဲ့ပူပန်မှုဒုက္ခဒေါမနတနာအထင်ကမာယဒုက္ခဒေါမနတတွေချုပ်ချိန်မှုညာယတအဋိကမာယလမ်းကြောင်းကိုတွေးဖို့နိဗ္ဗာန်သွားတဲ့လမ်းကြောင်းကိုတွေးတာညာယတအဋိကမာယအဲ့ဒီလမ်းကြောင်းတွေးမှလမ်းကြောင်းအတိုင်းသွားမှနိဗ္ဗာန်သတ္တသိကရိယာယနိဗ္ဗာန်ကိုမျက်မှောက်ပြုမှာအရမဟာသရိဝရဏတုံးမှာအဲ့ဒါဟောတာလေမဟာသရိဝရဏတုံးမှာဟောတာအဲ့ခုနှစ်ချက်တတ္တနာဝိတုဒ္ဓိယစင်ကြဲတယ်ဆိုတာစိတ်စင်ကြဲတာစိတ်စင်ကြဲလို့စိတ်စင်ကြဲမှစိတ်ပူပါမှုတွေကင်းတယ်အဲ့တော့စိတ်စင်ကြဲမှုကအကျိုးတစ်ခုတောကလွန်မြောက်တာအကျိုးတစ်ခုပရိဒေဝလွန်မြောက်တာအကျိုးတစ်ခုကာယကဒုက္ခလွန်မြောက်ချုပ်ငြိမ်းတာအကျိုးတစ်ခုစိတ်ဆင်းရဲမှုကိုလွန်မြောက်တာချုပ်ငြိမ်းတာစိတ်ဆင်းရဲမှုချုပ်ငြိမ်းတာကအကျိုးတစ်ခုနိဗ္ဗာန်သွားတဲ့လမ်းကြောင်းကိုတွေ့တာကအကျိုးတစ်ခုညာယဆိုတာနိဗ္ဗာန်ကိုသွားတဲ့လမ်းကိုတွေ့တာနိဗ္ဗာန်တသသစ္စကရိယာယနိဗ္ဗာန်ကိုမျက်မှောက်ပြုတာအကျိုးတစ်ခုဆိုတာဒါတရားအတူတူပဲအခုဒီသုတ်တန်ဟောတာလေမဟာသရီဝရဏသုံးနဲ့အတူတူပဲဟောတာနော်လမ်းကြောင်းတစ်ခုတည်းပဲအကျင့်လေးပြောတာနဲ့အကျဲချက်ပြောတာဒါပဲကွာနော်ဗျမစရိယံဆိုတာပက္ခေရှိပါပဲသရီဝရမလည်းပဲပက္ခေရှိပါတဲ့တတိကိုဥတိပြောပြီးမယ်တတိတစ်ခုတည်းမဟုတ်ဘူးအတ္တပိသမ္ပဇာနောတတိမအာသောလုံလဝိရိယသမဝါယမပါတယ်တတိပါရဲသောစဉ္ညာဆိုပညာပါရဲအလုံးပြောလိုက်ရင်မဂ္ဂင်10ပါပဲအဲ့ဒီမဂ္ဂင်10ပါအကျင့်တရားကိုကျင့်မှသာလဲခုန
တန်တရားဝစီရဲကနေလုတ်ကင်းနိုင်တယ်မကျင့်မလုတ်ကင်းဘူးတဲ့လုတ်ကင်းတဲ့ပုဂ္ဂိုလ်တွေကဘာကြောင့်လုတ်ကင်းလဲဒီမဲရှိပါခြင်းကိုကျင့်လို့မလုတ်ကင်းတဲ့ပုဂ္ဂိုလ်တွေကဘာကြောင့်မလုတ်ကင်းတာတော့မဲကိုရှိပါခြင်းကိုမကျင့်လို့ဆိုပြီးမြတ်စွာဘုရားကဒီဖြေလေးကိုထောက်ပြတာပဲဖြစ်တယ်နော်အဲ့ဒီဖြေလေးကိုဘာလပဏိတတုံမှာအခုလို့ရှင်နေပြီးတော့ဟောကြတာဖြစ်တယ် ရောကျင့်ရမှာတော့ဘယ်ရှိပါကျင့်ဆိုတာဝိပဿနာတရားအထုတ်လို့ရှိရင်ရှုပ်နှံမတပါအချာမရှိဘူးရှုပ်နှံမတပါပုဂ္ဂိုလ်တတ္တဝါဆိုတာမရှိဘူးလို့မြင်တာ၃ညပဲเนาะ၃ညဆိုတာရှုပ်တည်နံနေတဲ့မှာကိုထင်းနေတဲ့ငါဆိုတာသူတပါးဆိုတာကိုပိုင်တဲ့အရာဆိုတာမရှိဘူးလို့မြင်တာအဲ့ဒါ၃ညကိုမြင်တာပဲ ဘာမှမရှိဘူးလို့သိရရှုံနာမရှိတယ်เนาะယုံနာမတပါကိုထင်ထားတဲ့အရာတခုမှမရှိဘူးဆိုတာအဲ့ဒီအနတ္တအနိစ္စဒုက္ခအနတ္တဆိုတဲ့ရှုံနာဓမ္မသင်္ခါရတို့ရဲ့အပြစ်ကိုမြင်ပြီးတဲ့အခါမှာမြင်လိုက်တဲ့အခါမှာအဝိဇ္ဇာကင်သွားတယ်အဝိဇ္ဇာကင်သွားတဲ့အခါမှာတွေ့တာမှုတွေပါရှင်းနိုင်နိုင်တယ်အဲ့တော့အဝိဇ္ဇာတဏှာဆိုတဲ့ဝိမျက်လုံးဝပြတ်သွားပြီ တန်တရာဟောကလုံးမြောက်သွားတယ်လို့ဒါဗုဒ္ဓဟောပြတယ်တန်တရာဟောကဝစင်းရကထွက်မြောက်တဲ့လမ်းစဉ်ပဲဖြစ်တယ်တခုတည်းသောလမ်းစဉ်ပါပဲဘယ်တုတ်တံဖြစ်ဖြစ်ကြက်ချက်လိုက်ရင်တူတူပဲလို့တရားချက်ခဲ့သူတော်စင်ပြိဋ္ဌာန်ပေါင်းတို့တန်တရာဟောတွဲမှာလုတ်ခင်းခြင်းမလုတ်ခင်းခြင်းဆိုတဲ့အချက်နဲ့ပတ်သက်ပြီးမြတ်စွာဘုရားကိုယ်တိုင်ရှင်းနေဟောကြားတဲ့ဤတုတ်တံကိုနိုင်မှတ်သားကြပြီးတော
ကိုဖယ်ရှားဖို့မြတ်သောအကျင့်ကိုကျင့်ကြံချက်ကိုအထောက်ကြားမှာဖြစ်တယ်ဒီနည်းဟာတခုတည်းသောနိလန်ဖြစ်တယ်လို့ကိုယ်စီကိုယ်စီမှတ်သားပြီးတော့အချိန်ရတဲ့အခါမှာကြိုးစားအထောက်နိုင်ကြပါစေကုန်သတည်းရှိစေချာအရှင်ဖေယားဖေယားတပည့်တော်တို့သည်ဓမ္မအတိညာဓမ္မအတိညာရှာရှိမသာလင်နိဗ္ဗာန်ချမ်းသာကိုယမောပြုနိုင်ပါသောကြောင့်ဓမ္မအတိညာရှာရှိစေရန်ရှိတန်ကြလျက်ဓမ္မသဖြင့်ရှင်းချင်းပါပြုလို့ကြ၍အမတ္တဌာနဓမ္မဌာနတရားလှူတော်ကိုပြည့်တုကြပါကုန်၏တရားတော်မြတ်ကိုရွတ်သေးလေးမြတ်စွာမမတ်သာသာအာယုန်ထားလျက်ရာကြကြပါကုန်၏တရားတော်မြတ်ကိုတတ္တဝဝုထုစုစုလို့ဖြင့်ပူဇော်ကြပါကုန်၏ရှင်နေယခုအထုပ်ပြုလို့ကြရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေတည်းဤကောင်းမှု၏ဖို့ပါကကိုအမိအဖာအဖို့အဖွာဆွေမျိုးညတိတို့အားကုသိုလ်အများဝေငှပါကုန်၏သာသနာတော်ဆောင်နှံလောကဆောင်နှံတို့အားကုသိုလ်အများဝေငှပါကုန်၏သုံးသက်တဘုံကျင့်နေကုန်သောသောဆုံးများစွာတတ္တဝါတို့သည်ကုသိုလ်အများကိုစည်းရကြကုန်သည့်ဖြစ်၍ကိုစိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း